မိတ်ဆွေငယ်ချင်းများအားလုံးမင်္ဂလာပါ Happy Life Page ကနေကြိုဆိုပါရစေဒီနေ့ဆွေးနွေးပေးမယ့်အကြောင်းအရာလေးကတော့ Adobe Photoshop မှာအလွယ်ကူဆုံးနဲ့အယုံရှင်းဆုံးလိပ်စာကပ်ပြုလုပ်နည်းကိုရှင်းပြဆွေးနွေးပေးတော့မှာဖြစ်ပါတယ်ရှေ့ဦးစွာ Adobe Photoshop software လေးကိုဖွင့်လိုက်ပါပြီးရင်ကျွန်တော်တို့စာရွက်တစ်ရွက်ယူလိုက်ပါမယ်စာရွက်ကိုကျွန်တော်တို့ size 86 mm နဲ့54 mm ဆိုပြီးတော့ရွေးချယ်ရမှာဖြစ်ပါတယ်အဲ့လိုရွေးချယ်ပြီးတော့ပြီဆိုရင်ကျွန်တော်တို့သူ့ရဲ့ margin line လေးကို2 mm စီထားပေးရမှာဖြစ်ပါတယ်ပြီးရင်ကျွန်တော်တို့ rectangle tool နဲ့လိပ်စာကပ်ပုံစံဒီဇိုင်းလေးဆွဲမှာဖြစ်ပါတယ် rectangle ကတော့၄တောင်ပုံစံဖြစ်ပါတယ်ပြီးနောက်ကျွန်တော်တို့ ellipse tool နဲ့ကျွန်တော်တို့အဝိုင်းပုံစံလေးဆွဲပါမယ်ကျွန်တော်တို့ alternate ပြီးတော့အဝိုင်းပုံစံလေးကို copy ပွားယူမှာဖြစ်ပါတယ်ပြီးနောက်ကျွန်တော်တို့လိုအပ်တဲ့နေရာကြိုက်နေတဲ့နေရာမှာကျွန်တော်တို့အဝိုင်းပုံစံလေးကိုချလို့ရပါတယ်ကျွန်တော်တို့အဝိုင်းပုံဆွဲတဲ့အချိန်မှာအဝိုင်းပုံစံပြတ်မသွားအောင်ကျွန်တော်တို့ shift ကိုတွဲပြီးနှိပ်ရပါတယ်ကျွန်တော်တို့အဝိုင်းပုံဆွဲတဲ့အချိန်မှာအဝိုင်းပုံစံပြတ်မသွားအောင်ကျွန်တော်တို့ shift ကိုတွဲပြီးနှိပ်ရပါတယ်နောက်ပြီးကျွန်တော်တို့စာရေးဖို့အတွက် text tone ကိုသုံးရပါမယ်ကျွန်တော်တို့စာရေးဖို့ sign နာမည်ရေးဖို့အတွက် text tone ကိုသုံးရပါတယ်ကျွန်တော်တို့ copy ပွားချင်ရင် order နဲ့ကျွန်တော်တို့ဆွဲပြီးတော့ layer ပွားယူလို့ရပါတယ်ပြီးရင်ကျွန်တော်တို့ကြိုက်တဲ့နေရာကိုနေရာချထားပေးလို့ရပါတယ်
ပြီးရင်ကျွန်တော်တို့ round rectangle tool နဲ့ဟိုဖက်ဒီဖက်အလယ်မှာမြင်းကြောင်လေးတစ်ခုချလိုက်ပါတယ် ရင်ကျွန်တော်တို့ logo ရှိရင် logo ကိုဆွဲပြီးတော့ကျွန်တော်တို့ရဲ့လိပ်စာကတ်ထဲမှာထည့်လို့ရပါတယ် logo လေးကတော့လွယ်တကူမှတ်မိနိုင်အောင်ထည့်ပေးထားခြင်းဖြစ်ပါတယ် နောက်ပြီးအောက်မှာကျွန်တော်တို့ရဲ့လိပ်စာထည့်ဖို့အတွက်ကျွန်တော်တို့ custom shape တို့ကိုတုံးပြီးတော့ကျွန်တော်တို့လိပ်စာတီနေရာနောက်ပြီးတော့ကျွန်တော်တို့ဖုန်းနံပါတ်ကိုထည့်ပါမယ်ကျွန်တော်တို့ပုံစံလေးတွေကိုကျွန်တော်တို့ custom shape တို့ထဲတွားပြီးတော့အပေါ်နားလေးမှာကျွန်တော်တို့ရွေးချယ်ယူလို့ရပါတယ်ပြီးရင်ကျွန်တော်တို့ shift နဲ့တွဲပြီးတော့ပုံစံလေးတွေကိုဆွဲယူလို့ရပါတယ် ပြီးရင်ကျွန်တော်တို့ text တို့နဲ့ email လိပ်စာဖုန်းနံပါတ်နောက်ပြီးတော့နေရက်လိပ်စာထည့်ပါမယ်လိပ်စာကတ်တစ်ခုမှာကျွန်တော်တို့ logo ရှိရင် logo လေးပါအောင်ထည့်ပါပြီးနောက်ကျွန်တော်တို့ sign နာမည်နဲ့ sign ဝန်ဆောင်မှုကိုပါအောင်ထည့်ပါနောက်ပြီးကျွန်တော်တို့ကိုဆက်သွယ်လို့ရမယ် email လိပ်စာတို့မဟုတ်ဖုန်းနံပါတ်ကိုထည့်ပါโอเคဒါဆိုရင်ကျွန်တော်တို့လိပ်စာကတ်တစ်ခုအလွယ်တကူပြုလုပ်လို့ပြီးပါပြီပြီးရင်ကျွန်တော်တို့ဒီပုံလေးကို save လိုက်မှာဖြစ်ပါတယ်လိပ်စာက print ထုတ်ဖို့အတွက်ကျွန်တော်တို့ A4 စာရွက်တစ်ရွက်ကိုဖွင့်လိုက်ပါမယ်ဒီနောက်ကျွန်တော်တို့လိပ်စာကပုံစံလေးကို A4 စာရွက်တွေဆွဲထည့်လိုက်ပါမယ်ကျွန်တော်လိပ်စာကတ်မှာအဖြူရောင်များနေတဲ့အတွက်ကျွန်တော်တို့ညှက်တဲ့အချိန်မှာခက်ခဲဖြစ်နိုင်ပါတယ်ဒါကြောင့်ကျွန်တော်တို့ဘေးနားကိုသူ့ရဲ့အကွက်လေးထည့်ပေးပါမယ်အ
ကိုလေးထည့်ဖို့အတွက်ကျွန်တော်တို့ stock ကိုတွားပါမယ်ပြီးရင် stock ကိုကျွန်တော်တို့လိပ်စာကတ်နဲ့အရောင်တူအောင်စိမ့်ပြရောင်လေးပဲရွေးချယ်လိုက်ပါမယ်ပြီးရင်ကျွန်တော်တို့လိပ်စာကတ်လေးကိုအလဲတက်တက်မှာနေရာချမယ်ပြီးရင်ကျွန်တော်တို့အလွယ်တကူကတ်ဖြတ်နိုင်ဖို့အတွက်ကျွန်တော်တို့နေရာလေးကိုရွှေ့ပေးပါမယ်ကျွန်တော်လိပ်စာကတ်ကို A4 စာရွက်နဲ့ print ထုတ်လို့ရပါပြီကျွန်တော်ရဲ့ဗီဒီယိုလေးကိုကြိုက်နေတတ်တယ်ဆိုရင်လူကြီးမင်းတို့အတွက်တစ်စုံတစ်ခုကြိုးဖြစ်တယ်ဆိုရင် like subscribe နဲ့ဘေးနားလေးကခေါင်းလောင်းလေးကိုနှိပ်ခဲ့ပေးပါခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်